မင်္ဂလာပါရှင်7D TV ရဲ့7PN News ဒိုင်းထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မကဂျာမုံပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ရွေးကောက်ပွဲမကျင်းပနိုင်တဲ့မြို့နယ်တွေကိုအောက်တိုဘာလမှာကြေညာမယ်ဆိုတဲ့သတင်းပါလုံခြုံရေးအခြေအနေဖြင့်ကက်ရော့ကအခြေအနေကြောင့်ရွေးကောက်ပွဲမကျင်းပနိုင်တဲ့မြို့နယ်တွေကိုလာမယ
ပြီးခဲ့တဲ့ရွေးကောက်ပွဲတွေမှာရွေးကောက်ပွဲမကျင်းပနိုင်တဲ့မြို့နယ်တွေကိုသတ်မှတ်ရမှာတက်မတော့ပြည်ထရေးနဲ့ရွေးကောက်ပွဲကော်မရှင်တို့ရဲ့အကြံပြုချက်တွေအရပဲသတ်မှတ်ပေမဲ့ဒီနှစ်မှာတော့အကျန်းမာရေးဝန်ကြီးဌာနရဲ့အကြံပြုချက်ကိုပါရယူမှာဖြစ်တယ်လို့သိရပါဗျ။တက်မတော်ကတော့ဝါကိုပိုင်အုပ်ချုပ်ခွင့်ရဒေသနဲ့ရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်တချို့ကိုလုံခြုံရေးအရစိုးရိမ်ရတဲ့ဒေသတွေဖြစ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုအကြံပြုထားတာပါ။အဲ့ဒီဒေသတွေမှာလုံခြုံရေးအရလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲတွေမဖြစ်နိုင်ဘူးလို့အကြံပြုထားတဲ့အကြောင်းတက်မတော်ပြောရေးဆိုခွင့်ရှိသူဘုံမှုချုပ်စောမင်းထွန်းကပြောပါရယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ပြောရေးဆိုခွင့်ရှိသူဦးမြင့်နိုင်ကလည်းဝါဒေသနဲ့ရခိုင်ပြည်နယ်ကမြို့နယ်တချို့မှာရွေးကောက်ပွဲကျင်းပနိုင်ပွဲမရှိဘူးလို့သတင်းထောက်တွေကိုပြောထားတာပါဝါကိုပိုင်အုပ်ချုပ်ခွင့်ရအတိုင်းမှာမြို့နယ်6မြို့နယ်ရှိပြီး UWSA ထိန်းချုပ်ထားတဲ့မိုင်းမော်ပန်ဝါပန်ခန်းနားဖက်မြို့နယ်တို့မှာမကျင်းပနိုင်ပဲအစိုးရထိန်းချုပ်မှုအောက်ကဟိုပန်နဲ့မမန်မြို့နယ်တွေမှာပဲကျင်းပနိုင်ခဲ့တာပါအဲ့ဒါပြင်မြို့သားဒီမိုကရေစီသွေးစည်းညီညွတ်ရေးတက်မတော် NDAA ထိန်းချုပ်နေမြေကမိုင်းလာမြို့နယ်မှာလည်းရွေးကောက်ပွဲတွေမကျင်းပနိုင်ခဲ့ပါဘူး။ COVID-19 ကပ်ရောဂါအခြေအနေနဲ့ပတ်သက်ပြီးရွေးကောက်ပွဲရွှေ့ဆိုင်းနိုင်ခြင်းရှိမရှိကိုတော့တောင်ကိုရီးယားနိုင်ငံမှာလည်းကပ်ရောဂါကာလမှာပဲရွေးကောက်ပွဲကိုကျင်းပနိုင်ခဲ့တယ်လို့ဦးစော်ထေကဆိုခဲ့တာပဲဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့အင်းစိန်ထောင်ထောင်ဝင်စာတွေ့ခွင့်ပိတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့ကစပြီးအင်းစိန်ထောင်ဝင်စာအဲ့တွေ့ခွင့်ကိုပိတ်လိုက်ပြီလို့အင်းစိန်ဗဟုအချင်းထောင်ကကြေညာထားပါရဲ့။COVID-19 ကူးစက်မှုနှုန်းမြင်းမြန်ဆန်ဆန်ပြန့်ပွားနေတာကြောင့်အချင်းထောင်အတွင်းကူးစက်ပြန့်ပွားမှုတွေမဖြစ်ပေါ်စေဖို့ထောင်ဝင်စာတွေ့ဆုံတာကိုကန့်သတ်မှုစတင်လိုက်တာလို့လည်းသိရပါဗျ။ထောင်ဝင်စာအဲ့တွေ့ခွင့်ကိုကန့်သတ်လိုက်ပေမဲ့အဲ့မတွေ့ပါဆဲပေးသွင်းခွင့်ကိုတော့သတ်မှတ်စည်းကမ်းချက်တွေနဲ့အညီနှစ်ပတ်မှတစ်ချိန်တစ်ချိန်မှလူတဦးနှုန်းနဲ့ပစ္စည်းတွေကိုလက်ခံဆောင်ရွက်ပေးမယ်လို့လည်းအသိပေးထားပါဗျ။မြန်မာနိုင်ငံမှာ COVID-19 စတင်ဖြစ်ပွားခဲ့ခြင်းကလည်းအင်းစိန်ထောင်ဝင်စာအဲ့တွေ့ခွင့်ကို3လနီးပါးကြာပိတ်ထားခဲ့တာပါ။ဇူလိုင်2ရက်နေ့မှာမှအဲ့တွေ့ခွင့်ကိုပြန်ဖွင့်ပေးခဲ့ပြီးတော့အခုတော့ပြန်ပိတ်လိုက်တာပဲဖြစ်ပါတယ်။အဲ့ဒါပြင်အရင်ကထောင်ဝင်စာပစ္စည်းပေးပို့တာကိုကန့်သက်တာမရှိပဲကိုဗစ်ဖြစ်ပွားပြီးချိန်မှာတော့အင်းစိန်ထောင်မှာမူရစ်ဆေးဝါးတွေတွေ့ရှိရတဲ့ဆိုတဲ့အကြောင်းပြချက်နဲ့အချင်းကြခံနေရသူတအုပ်ကိုအသီးတစ်မျိုး၊မုတ်တစ်မျိုး၊အသားကြော်တစ်မျိုး၊ငပိကြော်တစ်မျိုး၊အသက်စာခောက်ဆွဲချောင်း5ထုပ်၊ကော်ဖီအထုပ်သေး9ထုပ်၊သွားတိုက်ဆေးတစ်ပူ၊သွားတိုက်တန်တစ်ချောင်း၊ကိုတိုက်ဆက်ပြားတစ်တုံးစတဲ့ပစ္စည်းတွေသာပါဆယ်ပို့ခွင့်ရှိတယ်လို့ကန့်သက်လိုက်တာပါရောဂါကိုဆက်ပြန့်ပွားမှုကိုထိန်းချုပ်နိုင်ဖို့အတွက်ကျန်းမာရေးဝန်ကြီးဌာနကကြေညာထားတဲ့ Stay at Home အစီအစဉ်မှာအင်းစိန်ထောင်တရှိရာအင်းစိန်မြို့နယ်လဲပါဝင်တာပဲဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းကတော့တပ်သား2ဦးသတ်ခံရမှုကမူရစေဝါဖမ်းဆီးမှုကိုမကျေနပ်တာကြောင့်ဆိုတဲ့သတင်းပါ။ဆက်သွယ်ရေးတပ်မတော်သား2ဦးအသက်ခံရတဲ့အမှုကမူရစေဝါဖမ်းဆီးမှုကိစ္စအပေါ်မကျေနပ်လို့လက်တောင့်ပြန်တာဖြစ်တယ်လို့ကနအူးသတင်းရရှိထားကြောင်းတပ်မတော်ပြောရေးဆိုခွင့်ရှိသူဘုံမှုချုပ်စောမင်းထွန်းကဆိုပါရယ်ဒီကနေ့မှာကျင်းပပြုလုပ်တဲ့တပ်မတော်ရဲ့သတင်းစာရှင်းလင်းပွဲမှာဘုံမှုချုပ်စောမင်းထွန်းကသတင်းမီဒီယာတွေကိုရှင်းပြခဲ့တာပါပြီးခဲ့တဲ့လအတွင်းမြဝတီနယ်စပ်မှာတန်ဖိုးဘီလီယံနဲ့ချီတဲ့မူရဲ့ဆေးဝါးကိုတပ်မတော်ကဖမ်းဆီးရတဲ့အမှုနဲ့ပတ်သက်ပြီးမကျေနပ်တဲ့သူတွေကမြဝတီလမ်းဟောင်းမှာရှိတဲ့ဆက်သွယ်ရေးတပ်သား2ဦးကိုလာရောက်ပစ်တက်ခဲ့တာလို့ဘုံမှုချုပ်စောမင်းထွန်းကဆိုပါရယ်ပြီးခဲ့တဲ့လကကရင်ပြည်နယ်မြဝတီနယ်စပ်တွေဘက်မှာတန်ဖိုးဘီလီယံနဲ့ချီတဲ့မူရဲ့ဆေးဝါးတွေကိုတပ်မတော်ကဖမ်းဆီးရမိခဲ့တာတွေရှိပါတယ်။ဩဂတ်လ30ရက်ကကော့ခရိတ်မြဝတီဒေါနာတောင်ပေါ်လမ်းဟောင်းမှာရှိတဲ့တပ်မတော်ရဲ့ဆက်သွယ်ရေးနေရာတစ်ခုမှာလုံခြုံရေးယူနေတဲ့တပ်မတော်သား2ဦး
ပြတ်သက်ခံခဲ့ရတာပါအဲ့ဒီတက်မတော်သားနှစ်ဦးအသက်ခံရတဲ့နေရာကိုနေမြေလုံခြုံရေးရယူဖို့တွားရောက်တဲ့တက်မတော်သားတချို့လဲထောင်ထားတဲ့မိုင်းကြောင့်ထိခိုက်ဒဏ်ရာရသေဆုံးသွားခဲ့ပါသေးတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးအသေးစိတ်သတင်းအချက်အလက်တွေကိုစုံစမ်းနေတော့ပဲရှိသေးတယ်လို့ဒီကနေ့တက်မတော်ရဲ့သတင်းစာရှင်းလင်းပွဲမှာဘုံမှုချုပ်ဆောင်မင်းထွန်းကပြောကြားထားတာပဲဖြစ်ပါတယ်ရှင
sushi posang with a one samugo, satin be seppi, Aumye Muri, Yashi Nibare. At that lizard and eye, Masa Nuri, Sukuraga, Gorai sushi, Sapo Mopi, Tawa Utare, Sata San Passion de Uba. Biro Kayabala, Agazago, so swimmy, Lysa Gere Tuba. Tuga, Tangajin Kayabala Mount Chayago, Ain Dayaya sushi posang with a one samutra, Nayan Gavare. Biro delivery machulo, Nami Bitar at one samugo, Mila now by my satin Gavare. Eddie Isisema, Kayabala Mondiga, Indaya Sushi Po Baby, Asian Riga Dansoreka, Aini Chubi, Go Kaya Ala, Piata Javare, Timon Samuga Tenara de Almianibi, Sushi Yang Titi Tata, Tela Relo, Sukuraga Piovare, Kayabala Mondi, Go Kaya Ala Piara Go Gijay, Pau de Bega, Anezo Yangwe, Kuna Tampo, Sushi, Mayuya Mesura, Bashibare, Leshi Tedi, Timon Samugo, Dombi, Yangwe, Tatan Que Pula, Sushi Yang Bibilo, Sukuraga Piovare. Sukurai, Sata San Janga, Lumuko yet media reboma, Lupio Mayaga, Bobido Amyan Lavare, Kayoga Galama, a logan, a keke, jonure, tutane genrile, Akura Simpi Nijarelo, Sukuraga Biovare, Sukurai, delivery macho won Samuda, Nida Amasa, Sejain la Boma Yashi Labido, Amyazuga, Amutamiri Sigalu, the Arabe Piparation. Tikinita 70 TV, Serbian News Day, Tolimgaro, Tila Pavashin, Tissue Baker at Jesu de Mare. Thank you.